color ကိုလည်း copy ကူးမှာဖြစ်တဲ့အတွက်ကျွန်တော်ဒီတစ်ခုထောက်လိုက်ဒါတော့ manual လိုက်လုပ်ရမှာเนาะတစ်ခုထောက်မယ် I rubber 2ယူမယ်ပြင်ဒီဘက်တစ်ခုသွားမယ် I rubber 2ကိုယူမယ်ဒါတော့ color တော့ကိုယ့်ဘာကိုကြိုက်တာကိုပေးလို့ရပါတယ်Hello ဟုတ်ကဲ့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ motion graphic channel နဲ့ကျွန်တော်ရဲ့ page လေးကနေကျွန်တော်ကြိုးစားပါတယ်ကျွန်တော် page ထဲမှာဆိုရင်ကျွန်တော်က motion graphic design တွေအတွက် Adobe Premiere Pro Adobe After Effects software တွေအပြင် graphic design တွေဖြစ်တဲ့ကျွန်တော်က Photoshop နဲ့ Illustrator software တွေကိုလည်းကျွန်တော်က basic tutorial အနေနဲ့တင်ပြသွားမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့ channel လေးနဲ့ကျွန်တော်ရဲ့ page လေးကို like and subscribe လုပ်ရတဲ့လုပ်ခဲ့ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဒီကနေ့တော့ကျွန်တော်မိတ်ဆွေတို့ကိုအခုမြင်ရတဲ့အတိုင်းကျွန်တော်ကဒီလိုမျိုး Illustrator ထဲမှာပေါ့နော်ဒါလေးတွေကျွန်တော်တို့ရှောက်ဆွဲကြမယ်ဘာရဲမဟုတ်ဘူးကျွန်တော်က software ဘယ်လိုသုံးရမလဲဆိုတော့သင်ပေးမှာဖြစ်တဲ့အတွက်ဒီပုံစံလေးတွေအများဆုံးလုပ်လို့ရအောင်ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စလိုက်ကြအောင်ပါအရင်ဆုံးဒီလိုပန်းပွင့်ပုံစံလောက်တာဒီ shape လေးတွေကျွန်တော်အရင်ဆုံးဆွဲပြပါမယ်အဲ့ဒါကသူ့ရဲ့လုပ်ပုံကလွယ်ပါတယ်ဒီ2ထဲမှာဒီကောင်နှိပ်ထားလို့ရှိရင်ဒီဟာလေးတွေဒီမှာ polygon 2လေးရှိရပါတော့polygon 2လေးရှိတယ်ပေါ့နော်အဲ့ polygon 2ကိုကျွန်တော်ယူလိုက်မယ်ယူပြီးတော့ဒီတိုင်းပဲဆွဲချလိုက်မယ်ပေါ့ဆွဲပြီးမှကိုကြတဲ့လောက်အနေထားရောက်ပြီဆိုရင်သူ့ select click တစ်ချက်ထောက်ခဲ့မယ်ပြီးရင် effect ထဲမှာသွားမယ် effect ထဲက distort and transform အဲ့ထဲကမှဒီမှာ poga block ကိုသွားမယ် poga block အဲ့ထဲမှာဒီကောင်ဒီအမောက်ကိုကျွန်တော်တို့ကဒီလိုလေးလိုက်တိုးအောင်ပါပေါ့နော်ဒီမှာ review ကြည့်ထားမယ်နော်ဒီမှာကိုအမောက်အနည်းအများပေါ်မူတည်ပြီးဒီပုံစံလေးတွေရလာမှာဖြစ်ပါတယ်အဲ့တော့သူ့ကိုကျွန်တော်ဒီမှာထားလိုက်မယ်ပြီးရင်နောက်တစ်ခုအဲ့လိုဒီကောင်အဲ့လိုထပ်ဆွဲဒီကောင်တစ်ခါတည်း copy ကူးထားလို့ရရနော်အဲ့လို copy ကူးထားပြီးမှဒီဘက်မှာခုနလိုသူ့တက်ပြန်သွားဒီကောင်ပြန်သွားပြီးတော့သူ့ကိုဒီဘက်သွားရင်သူကပုံစံတစ်မျိုးဖြစ်သွားမယ်နော်ဒီဘက်သွားရင်တစ်မျိုးပေါ့နော်ဒါတော့ကိုကြိုက်တဲ့ပုံစံလေးသွားလို့ရပါတယ်ဒီတော့ထားလိုက်မယ်သူနဲ့မတူအောင်ပေါ့လေနောက်တစ်ခုဆက်လုပ်ကြည့်ရအောင်တိုင်ပါဒီ3ခုထားမယ်အရောင်လေးတွေပြောင်းရအောင်ဒါဆိုဒီအရောင်လေး color လေးလည်းကိုကြိုက်တဲ့အရောင်လေးထည့်ထားလို့ရပါတယ်ပြီးရင်နှိပ်ပြီးတော့ဒီမှာ elite 2ကိုကျွန်တော်ယူမယ်ပြီးရင်အလဲကောင်ထဲမှာဒီစာမလေးထည့်လိုက်မယ်ပေါ့နော်အဲ့ဒါဒီပုံစံလေးထားမယ်အဲ့သူ့ကို copy ကူးလိုက်တော့မယ်ဒီထဲမှာသွားပြီးတော့ဒါလေးထည့်လိုက်မယ်ဒါကျွန်တော်အလွယ်လောက်ပြတာပေါ့နော်အဲဆိုတော့ကိုကြိုက်တဲ့ color လေးနဲ့ကိုအဆင်ပြေတယ်လို့ထားပါဒါဆိုရင်ဒီပုံစံလေးဒါလေးတွေအလွယ်တကူလုပ်လို့ရသွားပြီဖြစ်ပါတယ်ဒါလေး group ဖွဲ့ထားလို့လည်းရပါတယ်အဲ့ဒါကတော့ကျွန်တော် polygon 2နဲ့ဒီကောင်နှိပ်ထားလို့ရင်ဒီ polygon 2နဲ့ effect ထဲက distort and transform နဲ့ကဒီ poga block ကိုကျွန်တော်သွားပြီးလုပ်တာဖြစ်ပါတယ်အဲ့ဒါဆိုရင်ဒီပုံစံလေးတွေကျွန်တော်တို့ရလာမှာပေါ့နော်ပြီးတော့ဒီကောင်ပေါ့နော်ဒီကောင်ကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့ဒါကိုကျွန်တော်တို့ပြန်ပြီးတော့ဆွဲအောင်ပါအဲ့တော့သူ့ကိုလုပ်ဖို့အတွက်ကျွန်တော်တို့အရင်ဆုံးလိုတာက elite 2တွေကျွန်တော်တို့လုပ်မယ်နော်ဒီကောင်လေးတွေအနာသက်ဒီလိုအညီလေးတွေကျွန်တော်ရဖို့ elite 2တွေကိုယူအောင် elite 2ကိုယူပြီး elite 2ကိုယူဖို့အတွက် keyboard ကနေ L ကိုနှိပ်ပြီးယူလို့ရတယ်ကျွန်တော်တို့ဒါမှမဟုတ်ဒီမှာတွားယူလို့ရတယ်ပေါ့နော်ကောင်းတော့ shortcut တွေနဲ့တွားတာကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့ဒါမှအလုပ်လုပ်ရတာမြန်ပါအောင်အဲ့တော့ elite ကိုကျွန်တော်ယူမယ်ယူပြီးရင်ဒီမှာဒီကောင်ဖြစ်နေတာကိုဒီဘက်အပေါ်အောက်ချိန်မိလိုက်မယ်ဒါဆိုရင် stroke ပဲအကြောင်းဖြစ်ပြီးတော့အထက်က fade color မှာပျောက်သွားလိမ့်မယ်ပေါ့နော် fade color မှာပျောက်ရင်ဒီကောင်ကိုcolor မှာအမဲအောင်ထင်ထင်ရှားရှားဖြစ်အောင်လို့ကျွန်တော်ဒီအကြောင်းလေးပြောင်းပေးခဲ့မယ်ဒီကကျွန်တော် tab key keyboard က tab key ကိုနှိပ်လိုက်ရင်လည်းဘေးက
ဒီပေါက်တွေပြောက်သွားမှာပေါ့နော်ပြန်ဖော်လိုက်ရင်ပြန်ရမယ်အဲ့ဒါတက်ခီနှိပ်လိုက်ရင်အဲ့လိုပုံစံရမယ်အဲ့တော့ဒီကောင်ကိုကျွန်တော်ဒီစဝိုင်းအညီရဖို့အတွက်ရှင်းတဲ့ order နဲ့ဖိဆွဲပါပြီးရင်ဒီကောင်ကိုဒီလိုလေးချမယ်ပေါ့နော်ပြီးရင်ဒီကောင်လေးကို copy ကူးလာမယ်ဒီနေ့လေးမှာပြန်ထပ်မယ်ထပ်ပြီးဒီကောင်ကိုတော့အကြီးမလို့တော့ဘူးဒီလိုနည်းနည်းသေးလိုက်မယ်ပေါ့သေးမယ်ပြီးရင်တော့ဒီလေးတူတစ်ခုတည်းထည့်ယူမယ်ဒီကောင်ဒီလိုလေးထားမယ်ဒါဆိုရင်ကျွန်တော်ကဒီကောင်ကို wire frame ကြီးအောင်ဒီနေ့ပြောတဲ့ control y ဒါဆိုရင်ဒီမှာဒီထပ်ထားတယ်ကျွန်တော်ကဒီလိုမျိုးဖြစ်နေဖို့နေလို့မရဘူးနော်ဒါတော့လုံးလိုက်ရင်တော့ရပါတယ်ဒါပေမဲ့မသက်မရက်ဖြစ်မှာဆိုလို့ပါအဲ့တော့ဒီကောင်ကိုကျွန်တော်ဒီနှစ်ခုကိုနည်းနည်းပြန်ချိန်မှာဖြစ်ပါတယ်အဲ့ဆို okay ပါပြီ control 1ပြန်လုပ်မယ်ဒါဒီပုံစံလေးဖြစ်လာမယ်အဲ့ဒါကိုအကုန်လုံးတွဲပြီး select ပေးပြီးတော့ keyboard ကနေ shift i ကိုနှိပ်ပြီးတော့ shape beta 2ကိုယူမှာဖြစ်ပါတယ် shift i ကိုနှိပ်လိုက်တာပါအဲ့ဆိုဒီမှာ shape beta 2ပေါ့နော်ဒီမှာသွားယူလို့ရတယ်အဲ့ဒါဆိုရင်ဒီမှာဒီပုံစံလေးဖြစ်သွားပြီဒါလေးဖြစ်သွားပြီဆိုမှကျွန်တော်ဒီဘက်ကမလိုတဲ့ဟာတွေကိုဒီလိုလိုက်ဖြတ်မယ်ဒီကောင်လည်းဖြတ်မယ်ဒီကောင်လည်းဖြတ်မယ်ဒါလေးကိုဖြတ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 ်ပါဒါဆိုရင်ရပြီပေါ့နော်အဲ့ဆိုဒီဘေးကဖြတ်ပြီးသားဟာတွေကို delete နှိပ်ချရင်ဒီပုံစံလေးကြံခဲ့မယ်ပေါ့နော်အဲ့နည်းနည်းဒီပုံစံလေးကိုကျွန်တော်နည်းနည်းဆွဲစုရင်စုကိုကြက်သလိုလေးပေါ့နော်ဒါဒီလိုပုံစံလေးကျွန်တော်မတူအောင်ထားလိုက်မယ်โอเคဟုတ်ပြီအဲ့ဒါဆိုရင်ဒီကောင်ကိုကျွန်တော် color ထည့်မယ်ထည့်ကို light ဖမ်းမဲ့ color ထည့်ပြီးတော့ဒီဘေးက stroke တွေကတော့မလိုတော့ဘူးဗျာဘေးက stroke တွေကမကြိုက်တော့အမဲရောင်ကြီးမလိုတော့နော်အဲ့ဒါဒီကောင် name ပေါ့နော်အဲ့လိုထားနိုင်မယ်ဒီပုံစံလေးရမယ်ဒီပုံစံလေးရပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ line တွေကျွန်တော်တို့ထပ်ထည့်ကြမယ်ပေါ့နော်သူရဲ့ဒီပုံစံတိုင်းလေးတူလောင်ဒီ line လေးတွေကျွန်တော်ထပ်ဆွဲရမှာဖြစ်ပါတယ်အဲ့ဒါထပ်ဆွဲဖို့ကျွန်တော်အရင်ဆုံးဒီ line 2ကိုယူမယ် line 2ကိုယူပြီးတော့သူ့ဒီလိုတုတ်ချောင်းလေးတွေဒီလိုဒါပဲပေါ့နော်သူနဲ့မတူအောင်ပေါ့ဒီမှာ line stroke ကပျောက်တော့ဒီမှာရှိတယ်ဒါပေမဲ့ပျောက်နေတာပေါ့အဲ့ဒါကိုဒီမှာ stroke ကိုဒီတော့25လောက်ထားလိုက်မယ်အဲ့လောက်ဆိုရမယ် 0.25 ပေါ့နော်ပြီးရင်ကျွန်တော်အကောင်ကိုပဲထပ်လုပ်မယ်ဒီ line 2ထပ်ယူမယ် line ထပ်ပြီးတော့ဒါတော့ကိုကြိုက်တဲ့ design ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကဒီ line တွေကိုစီချသွားမယ်ပေါ့နော်ဒါခုနဟာကိုကျွန်တော်ပြန်ဆွဲနေတာပါအဲ့ဒါရပြီပြီးရင်ဒီကောင်တွေတွဲပြီးတော့အကုန်လုံး select ပေးလိုက်မယ်နော်အကုန်လုံးကိုတွဲပေးရနော်အောက်ကကောင်ရောပေါ်ကကောင်ရောအကုန်လုံး line တွေရောကျွန်တော်အကုန်လုံးတွဲပေးလိုက်တယ်ပြီးရင်ဒီဒါတွေအကုန်လုံးကျွန်တော်တွဲပြီး select ပေးလိုက်တယ်နော်တွဲပြီးမှတ်ပေးပြီဆိုမှဒီ window တွေက path finder ကိုသွားမယ်အဲ့ထက်မှာဒီမှာ device ဆိုတာရှိပါတယ်အဲ့ device ကို click လိုက်ရင်ဒါတွေအကုန်လုံးသူ့အပိုင်းလေးနဲ့သူဖြစ်သွားမှာပါဒီ device ကိုကျွန်တော်သွားလောက်တာပါ device ပါအဲ့ဒါဆိုရင်ဒီကောင် select ပြန်ပေးပြီးတော့ ungroup သူက group ဖြစ်သွားမှာပေါ့နော်အဲ့ဒါ ungroup ပြန်လုပ်လိုက်ပါမယ်ဒါကြောင့်မှဒီမှာတစ်ခုချင်းစီ select ဝင်သွားပြီဆိုမှတစ်ခုချင်းစီကိုကျွန်တော်တို့ကပေးလို့ရသွားမှာပဲဖြစ်ပါတယ်ပြီးပြီဆိုရင်ဒီကောင်ကိုကျွန်တော်ဒီဘက်မှာဆက်ယူလိုက်မယ်ဘာလို့လဲဆိုတော့ color ကိုဒီကနေပဲကျွန်တော် copy ကူးလိုက်တော့မယ်ကာလာကိုဒီကနေ copy ကူးမှာဖြစ်တဲ့အတွက်ကျွန်တော်ဒီတစ်ခုထောက်လိုက်ဒါတော့ manual လိုက်လုပ်ရမှာပေါ့နော်တစ်ခုထောက်မယ် iRobot 2ယူမယ်
ပြင်ဒီဘက်တစ်ခုသွားမယ် iron rubber တူကိုယူမယ်ဒါတော့ color တော့ကိုကြိုက်တာကိုပေးလို့ရပါတယ်ဒီကောင်လေးပြန်ပေးမယ်ကျွန်တော်သူ့အယောင်လေးကပြရတယ်များနေမယ်ဒါနဲ့ထားလိုက်မယ်အဲ့ဒါအဆင်ပြေမယ်နော်ပြီးပြီဆိုရင်ကျွန်တော်တို့သူ့လိုဒီမျက်လုံးလေးလောက်ကြမယ်ပေါ့နော်အဲ့ဒါကတော့လွယ်ပါတယ်ဒီ Illustrator ကိုပဲလောက်တာဖြစ်ပါတယ်ဒီမှာဒီအနေမှာကျွန်တော်သူ့ထားမယ်ပြီးရင်ဒီမှာသွားပြီးတော့အဖြူအောင်ပြီးရင် Illustrator ကိုပဲဒီမှာထပ်ပြီးတော့အမဲအောင်ပေါ့နော်ပြီးတော့သူ့ကိုပဲ copy ပြလိုက်တော့မယ်ထပ်ပြီးဖြူဖောက်လိုက်ပြီးရင်ဒါလေးအကုန်လုံးကို select ပေးပြီးတော့ control G ကိုနှိပ်ပြီးတော့ group လုပ်လိုက်ပါ control G right click လုပ်ပြီးတော့လည်းဒီမှာ group လုပ်လို့ရပါတယ်ဒါ ungroup ပြန်လုပ်လိုက်မယ်နော်ပြီးမှ right click လုပ်ပြီးတော့ဒီမှာ group ပြန်ဖွင့်လိုက်ရင်ဒါဆို group ဖြစ်သွားမယ် okay ပြီးရင် transform reflect တဲ့ကဟိုဘက်ဒီဘက် copy လုပ်လိုက်မယ်လို့နှစ်ခုရတာပေါ့နော် copy လုပ်လိုက်ဟုတ်ကဲ့ဒီလောက်ဆိုရှင်းလိုက်မယ်ထင်ပါတယ်ဒီကနေ့ကကျွန်တော်လုပ်ပြတာကတော့ဘာ idea မှမဟုတ်ပါနဲ့တခြားဘာ idea မှမဟုတ်ဘူးပေါ့နော်ကိုဒီ software ကိုပဲအသုံးပြုအောင် function လေးတွေ tool လေးတွေအသုံးပြုတတ်အောင်ကျွန်တော်ကတင်ပြပေးတော့တာဖြစ်ပါတယ်အဲ့တော့ဒီနေ့တော့ဒီလောက်ပါပဲကျွန်တော်ရဲ့ video ကျွန်တော်ရဲ့ channel နဲ့ကျွန်တော်ရဲ့ page လေးကို like and subscribe လုပ်ခဲ့ပေးဖို့ကျွန်တော်ထပ်မံပြီးတောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ